တရုတ်ရဲ့ BRI ပိုလန်မှာတည်စီမံကိန်းအစိတ်အပိုင်းဖြစ် Greece, Spain, Africa နဲ့တချို့နိုင်ငံတွေမှာပါတရုတ်အကူအညီနဲ့စိတ်ကမ်းကြီးတွေတည်ဆောက်ခဲ့တယ်လို့ပဲ Peru နိုင်ငံမှာပါစိတ်ကမ်းသစ်တစ်ခုတည်ဆောက်နေတာပါဒါကတောင်အမေရိကနိုင်ငံတွေကြားကုန်သွယ်ကူးလွမှုလျင်မြန်နိုင်ဖို့အတွက်ရောတရုတ်ပြည်နဲ့ကုန်သွယ်ရေးတိုးမြှင့်နိုင်ဖို့အတွက်ပါရည်ရွယ်ပါတယ်ဒေါ်လာ3ဘီလီယံခွဲတန်ဖိုးရှိတဲ့ Peru ကချန်ကေရင်းနှက်စိတ်ကမ်းကတော့ဒီနှစ်ကုန်ပိုင်းလောက်ကစလို့အပြည့်အဝလေပတ်နိုင်မှာဖြစ်ပါတယ်။ဒီစိတ်ကမ်းကြီးပြီးသွားရင်တောင်အမေရိကနဲ့ပစိဖိတ်ဒေသအတွင်းမှာပီရူးနိုင်ငံဟာကုန်စည်အဝင်အထွက်ချက်တန်းနဲ့ပထမဦးဆုံးသောလမ်းစုံစိတ်ကမ်းဖြစ်လာနိုင်မှာဖြစ်ပြီးစီးပွားရေးအင်အားတောင့်တင်းလာမယ်လို့ပီရူးသမ္မတဒီနာဘိုလူအတေကပြောဆိုသလိုအများကလည်းမျှော်လင့်နေတာပါ။ Hoy día no existen rutas.ကမ္ဘာကုန်တင်သင်္ဘောကြီးတွေရပ်နားနိုင်လောက်တဲ့စံချိန်မီစိတ်ကမ်းမျိုးချီလီနိုင်ငံထဲမှာမရှိသေးပါဘူးဒီစိတ်ကမ်းကြီးပြီးသွားရင်တော့ဒီဒေသနဲ့အနီးဝန်းကျင်ကကွန်ပျူစီးတွေကိုပါအာရှလူဈေးကွက်ကြီးအထိပို့နိုင်မှာဖြစ်လို့ကျွန်တော်တို့အတွက်ခွင့်လန်းကောင်းတွေပိုရှိလာမှာပါပီရူးနိုင်ငံကလေယာထွက်ကုန်ပစ္စည်းအများဆုံးထုတ်နေပေမဲ့အာရှဈေးကွက်တဲ့အထိတေချာမပို့နိုင်သေးပါဘူးဒီစိတ်ကမ်းပြီးသွားလို့2024အကုန်ပိုင်းရောက်ရင်ဒီစိတ်ကမ်းကတဆင့်ခွင့်လန်းကောင်းတွေရလာမှာပါငကူကအမေရိကန်နဲ့ကုန်သွယ်မှုအဆက်ဆံရှိတဲ့တောင်အမေရိကတိုက်ဟာလွန်ခဲ့တဲ့10စုနှစ်လောက်ကစလို့တရုတ်ရဲ့အကြီးအမားဆုံးကုန်သွယ်ဘက်ဖြစ်လာပြီးပေပီဇက်ပြောင်းမှုနဲ့ကျင်းနီတွေကိုတရုတ်တို့ကဝယ်ယူနေတာပါဒီချန်ကေစိတ်ကမ်းမှာကုန်စည်သင်္ဘောတွေတာမကတရုတ်စစ်သင်္ဘောတွေအင်အားပြန်လည်ဖြည့်တင်းနိုင်ဖို့အသုံးပြုလာမှာဖြစ်လို့အမေရိကန်ဘက်ကစိုးရိမ်နေကြောင်းအကဲခတ်တွေကသုံးသပ်ကြပါတယ်ခင်ဗျာဣသရေလကဂါဇာဒေသတွင်းဆင်နွှဲနေတဲ့ထိုးစစ်ကြောင့်အရှေ့အလယ်ပိုင်းဒေသကိုပါစစ်မီးပြန့်လာနိုင်တဲ့စိုးရိမ်ပွဲအန္တရာယ်ရှိနေပေမဲ့လောအားကဈေးကောင်းပေးမဲ့ဣသရေလနိုင်ငံမှာအလုတ်သွားလုတ်ခွင့်ရဖို့အူတာပရဒက်ရှ်ပြည်နယ်ကထောင်ထဲချတဲ့အိန္ဒိယနိုင်ငံသားတွေအလုတ်ရှာဖွေပေးရေးရုံးမှာစုပြုံတန်းစီနေကြတာပါအသက်အန္တရာယ်ဆိုတာကဣသရေလမှာကြီးပဲရှိတာမဟုတ်ပါဘူးဒီအိန္ဒိယမှာလည်းအန္တရာယ်ရှိတာပါပဲဟိုမှာသွားအလုပ်လုပ်ရင်တစ်လကိုအမေရိကန်ဒေါ်လာနဲ့1600 1900လောက်ရမှာပါအဲ့ဒီငွေပမာဏနဲ့ဆိုကျွန်တော်ကလေးတွေကိုပြုစုစောင့်ရှောက်နိုင်မှာပါဒီမှာကတလောက်မရဘူးလေဒါကြောင့်ဣသရေလမှာအလုပ်ရဖို့ကျွန်တော်ဒီမှာအလုပ်လာလျှောက်တာပါဆောင်လို့ရလို့သားလည်းဖြစ်တဲ့အနုပ်စင်ကအိန္ဒိယမှာသူလုပ်ရင်တစ်လကိုအများဆုံးဒေါ်လာ360နဲ့420ကျားလောက်သာရနိုင်လိမ့်မယ်လို့ဆိုပါတယ်။အိန္ဒိယမှာစီးပွားရေးတိုးတက်လာနေတယ်ဆိုပေမဲ့အလုပ်လက်မဲ့နှုန်းကမြန်မာနေဆဲဖြစ်ပါတယ်။ Hamas Israel စစ်ဖြစ်ချိန်ကစပြီး Israel နိုင်ငံတွင်ငကူလုံနေကြတဲ့ Palestine သားတွေထွက်ခွာသွားကြတာကြောင့် Israel မှာအလို့သမားရှားပါမှုပြဿနာကြုံနေရတာပါ။ဣသရေလမှာဆောက်လုပ်ရေးလုပ်သား1000လောက်လိုအပ်ကြောင်းအိန္ဒိယရဲ့ဟာယာနာနဲ့ Uttar Pradesh ပြည်နယ်တွေမှာသတင်းထုတ်ပြန်ခဲ့ပြီးအခုနောက်ဆုံးရှေ့လတွေကြာရင် Uttar Pradesh ပြည်နယ်ကနေအလုတ်သမား16000ဣသရေလနိုင်ငံကိုပို့ဖို့ရွေးချယ်ထားပြီးဖြစ်တယ်လို့ဆိုပါတယ်ခင်ဗျာကျွန်တော်ညံဝင်းအောင်ပါ